ကဲအားလုံးဝမင်္ဂလာပါဒါအခုတော့ကျွန်တော်တို့ Manchester City နဲ့ကျွန်တော်ရဲ့ချစ်တော် Arsenal ရဲ့ပွဲပြီးသွားပါပြီအက်တီယက်ကွင်းမှာကန်တဲ့ပွဲကတစ်ဖက်ကိုဂိုးမရှိသေးကြသွားတယ်ဗောလေဆိုတော့ပြိတ္တတယောက်နေနေတော့အနိုင်၃မှတ်တော့လူချင်တာဗောဒါပေမဲ့လဲဘာပဲပဲပြောပြောကျွန်တော်တို့ဒါအရင်တုန်းကဆိုရင်၃မှတ်ပြောနေကျွန်တော်တို့ Man City ကွင်းဆိုရင်ဂိုးပြတ်ရှုံးနေဒါကျွန်တော်တို့ကွင်းမှာလဲမိနစ်က 3-1 နဲ့ရှုံးတယ်။နှစ်ချော်ပေါက်ကျွန်တော်တို့ 7-1 7-2 နဲ့ရှုံးခဲ့တဲ့အသင်းကိုဒီအသီးမှာကျွန်တော်တို့လေးမှတ်ယူလိုက်တယ်ဆိုတဲ့အချက်ကတော့တော်တော်လေးတော့ကောင်းတဲ့အချက်လို့ပြောလို့ရတာပေါ့လေ။ဆိုတော့ဒီဖက်ကွာဒီယိုလာရှီကကျွန်တော်တို့လေးမှတ်ယူတယ်။ယာဂန်ကလော့ရှီကလေးမှတ်ယူလိုက်တယ်ဆိုတဲ့အာဆင်နယ်သင်းရဲ့ performance ကတော့ဘာဖြစ်ဖြစ်ဟိုပြောပါကျွန်တော်တို့ကဒီ performance ကျွန်တော်ဒီသင်းကဖလားရသွားမယ်ဘာညာထက်โอ้พลายอ่ะဆိုတော့ဒီတကယ်ကောင်းတဲ့ performance ဆိုတော့ဗာပြီမစိုးဗျာတကယ်ဆိုရင်ကျွန်တော်တို့ဂိုးပြတ်လဲရှုံးသွားနိုင်လို့တေးလဲကျသွားနိုင်တခုခုဖြစ်သွားနိုင်ဗာလို့ဆိုတော့ Man City ဖြစ်နေလို့ဒါပေမဲ့လဲဒီနေ့ပွဲမှာကစားခဲ့တဲ့ defensive setup ကတော့တော်ကောင်းတယ် defensive setup ကောင်းတယ်ကိုယ်ကစားမတွေကယုံကြည်မှုရှိတယ်ဒီပွဲကိုလာကလေးကငါတို့လုတ်ပြနိုင်တယ်ဒါကျွန်တော်ဘာလို့သတွေ့လဲဆိုတော့ဒီ Thomas Partey ရဲ့ performance ကြိုက်တယ်ဗျာသူဝင်လာတဲ့အချိန်မှာကွင်းနေကို boss လုပ်ပြီးတော့ဘောလုံးတွေထိန်းထားတာ깟ထားတယ်လုတ်ပြနိုင်တဲ့စွမ်းဆောင်ရင်ကောင်းတယ်အားကြီးတွေ့ရတယ်ကျွန်တော်တို့ရဲ့ bench ကတော်တော်လေးတောက်နေဆိုတာသိတာဘိုးဘက်ကဒိုကူနဲ့ဘယ်လိုပြောမလဲဆိုတော့ British ဝင်လာတာရှိတယ်ဒါဒိုကူကတော့နည်းနည်းလေး danger လောက်တာပေါ့လေ danger လောက်တယ်ဆိုမဲ့ကျွန်တော်အရင်ကြီးမစိုးရင်ဘူးအရင်ကြီးမစိုးရင်ဘာလို့ဆိုတော့ဒိုကူကဒါတူမယာစုကိုအထေတာထည့်လိုက်တဲ့အကွက်လေးကတော်တော်လေးအလုပ်ဖြစ်တယ် 1v1 မှာ keep your ဒုက္ခရောက်နေတော့ကျွန်တော်ပြောင်းလိုက်တယ်ဆိုအထေတာကတော့တူးတက်မှုတွေအများကြီးပေါ့လေအရင်တော့ဆိုရင်ကျွန်တော်တို့ကအထေတာနဲ့ပတ်သက်လို့မိကုန်ထုတ်ကြရအများကြီးပဲတစ်ချိန်ချင်းမှာကျွန်တော်တို့ crumble ဖြစ်သွားမလားဘာဖြစ်သွားမလားဘာညာဖြစ်သွားမလားစိုးရင်ရပြီမယ်အခုက तू ကမနေ့ကလည်းအတွေ့အကြုံရပြီးွားပြီဟိုအဲ့အတွေ့အကြုံတွေအတွက်တူကောင်းကောင်းနားလည်သွားပြီတော့ပွဲတစ်ပွဲအတွက်သူတို့ကောင်းကောင်းသူလုတ်တက်ကြိုက်တက်နေပြီဒါဆရာကဆရာပါပဲဒါ Guardiola တော့ Guardiola ပဲဒါပေမဲ့ပြောချင်တာကကျွန်တော်တို့လုတ်ရေကြိုက်ရေကောင်းလာပြီဆိုတော့ကျွန်တော်တို့ Anfield ကွင်းမှာ Liverpool ကိုထိုးထူးထိုးကန်ပြီးတော့တေးတမတ်ယူတယ် Etihad ကွင်းမှာထိုးထူးထိုးပုံရတာမှာကျွန်တော်တို့ defensive performance ပေါ့ဗျာမနိုင်ပြောရင်တော့ဂျာဘီတက်တယောက်နေနဲ့မျှော်လင့်ထားတာကဒီတက်ပိုကောင်းတဲ့ပွဲလို့တော့မျှော်လင့်ထားပေမဲ့ကျွန်တော်မမြင်ခဲ့ရဘူးပေါ့လေဘာဖြစ်ဖြစ်ဒါအာဆင်နယ်ကအဲ့မှာတေးတမတ်ယူတော့နှစ်ပွဲကိုအသင်းချင်းနှစ်သင်းကိုအဝေးကွင်းတေးတမတ်ရပြီးတော့တမတ်စီရပြီကျွန်တော်နှစ်မှတ်ရတယ်ကျွန်တော်အိမ်ကွင်းမှာ3မှတ်စီယူလာတယ်ဒီရသည်မှာကျွန်တော်တို့ရဲ့အသင်းကြီး performance ပေါ့လေ Guardiola တော့နည်းနည်းလေးကွန်ဆန်ဘာလို့ဆိုပွဲကြီးတွေမှာ Guardiola ရော Jurgen Klopp ရောနိုင်ပွဲမရသေးဘူးသူပြင် Guardiola ဆိုရင်ဒါ Man United ကိုနှစ်ကြော့နိုင်တယ်ဒါပေမဲ့ Champions League ကိုမနိုင်သေးဘူးတစ်ဖက်ကအာဆင်နယ်ကတော့ဘယ်လိုပြောမလဲဆိုတော့ဒါအခုတော်တော်လေးတော့တိုးတက်လာတဲ့အပိုင်းလေးအများကြီးတွေ့ရတာပေါ့လေဒါဘာဖြစ်ဖြစ်အစောပိုင်းမှာလေပေါ့ဘူးနိုင်သွားသည်တိုင်အောင်အာဆင်ကထိုက်တယ်ရေးစာအေးဆေးပဲရှိသေးတယ်နံပါတ်ပဲပြတ်တာညာလေပေါ့ဘူးသုံးမရတယ်သူကတမတ်ရတယ်ဒီဘက်ကရှုံသွားရင်ကျွန်တော်တခုခုဖြစ်သွားနိုင်တယ်ဆိုတော့ဘာဖြစ်ဖြစ်ဂျင်းနဲ့ဆရာအနေထားဖြစ်တယ်အခုဒါအက်တီကွင်းမှာကစားတဲ့ပွဲမှာဘေးသက်တရားတော့ဒါ free flowing attacking ဆက်ပေါ့ဒါပေမဲ့ကျွန်တော်တို့ကဒီအသည်မှာ secure ဖြစ်တယ် secure ဖြစ်တယ်နောက်အသင်းကြီးတသိန်းကစားဟန်ကစားဖို့ကြိုးရှိမှာအပြေဝတွေ့ရတယ်အဲ့ချက်ကအာဆင်နယ်အများကြီးတိုးတက်လာတဲ့အချက်ပေါ့လေအရင်တော့ဆိုရင်ကျွန်တော်တို့ကမနစ်ကဆိုရင်လည်း 4-1 ရှုံးသွားတဲ့ပွဲကိုကြည့်လာဟာကျွန်တော်တို့ကဘယ်တော့ဂိုးတွေထပ်ပေးရမလဲဘယ်တော့ဂိုးတွေသွင်းခံရမလဲလို့စိုးရိမ်နေရတဲ့အချိန်နောက်ဟိုပထမကြော 3-1 နဲ့ရှုံးနေတော့ဒီတိုင်းပဲပြီးတော့နောက်ပရိကဲတဲ့နေ့ကအန်ဖီမှာတူးတူးသေးကြတော့ဒီတိုင်းပဲဒါပေမဲ့ဒီချိန်ကလုံးဝပြောင်းလဲသွားပြီကျွန်တော်တို့ဟာကျွန်တော်လုတ်ပြနိုင်တဲ့စွမ်းဆောင်ရည်တွေကတော်တော်လေးတိုးတက်လာတယ်ဒါဟာလည်းမနစ်ကအမားတွေမနစ်ကဖြစ်ခဲ့တာတွေကိုကောင်းကောင်းသင်္ကန်းစာယူခဲ့တယ်လို့ကျွန်တော်အမိပေါ့လေဒါတော့ဒါအခုဒါ Manchester City ရဲ့ Etihad ပေါ့လေသူတို့ကတော့လက်ရှိချိန်ထိတော့အကောင်းဆုံးသင်းမယ်ဒါတော့ဒါလက်ခံရမှာပဲဖတ်ကွာတီလာရဲ့ Manchester City ကအကောင်းဆုံးသင်းမယ်ဒါပေမဲ့လည်း Arsenal ဟာတိုးတက်မှုတွေများသွားတယ်ဒီတဲ့နောက်ပိုင်းမှာဒီတဲ့ပိုကောင်းလာနိုင်တဲ့အခြေအနေပေါ့လေဘာဖြစ်ဖြစ် Jurgen Klopp ရဲ့ဖက်ကွာဒီယိုလာရဲ့ရှိက၄မှတ်ရယူနိုင်တဲ့အာဆင်နယ်အသင်းဒါကျွန်တော်ကျင့်တဲ့ဗျာအဝေးကွင်းသေးကြတယ်ဆိုဒီတိုင်အောင်ဒါအာဆင်နယ်အသင်းရဲ့တိုးတက်မှုတွေပေါ့လေဒါကျွန်တော်အမြင်ဘောလုံးချစ်ပိတ်သက်တယ်ဘယ်လိုမြင်ကြလဲကိုမတ်မှာဝင်ရအောင်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်